ตาลีจ้าบ้าที่คุณเอเปิลลาสตองยานีนักเรียนเสียดเรียนฐานะเย็นเอาส่งยาชีทาร์ดเรียนดีกูจะมาติดสันนิการเต้นเซปิดตัวบ้ามิชินที่คุณเต้นเซปิดตัวมิเรียนดีการอ่ะแต่พูดเองอ่ะง่ายจ้าชีเร่มาลัวเจงชาวสกังกูอภิเษกเต็มไปเลยบิลโอเอกาดีบิวทบยานเดือดเรียนสกังซีโอโชยชินเดือดเร่บุตรหลังมิวบอมาอัตตะขันทายาเร่ลุงเงินยาวเย่อลังดีกูตุ้ยชีเคเร่เดือดเรียนเอ็มอาร์สันเดบิโกเมื่อจะตัดต่อที่เจจีเปวินยาโลและเหล่าเลสซารีทำให้ชาวซานียาเรตเรนีอปาวินแต่ชาซึ่งเหมือนจะอยากกำเนิดเรนีกูเต็นเซปิดตาบามิชิมาโนมิโอเรียมยาวไปงาแต่พวกเวนเองอ่างายาจอดจะสวยนิยายุทาร์เรจึงชาวสกังโกอิบิลาสเนียนิมาอภิเษกเต็มไปยาอยู่ในเคบิโลอาราคาตะตอกาดิกนีมาเต็นทบยันทาวาร์เรจึงชาวบิวฮากงฮานักฆ่าฆ่าคงพิบีสกังซีตะพวงเวนเตียจอในชาซาวตะพวงเวนเลียเหล่าเนอตูมีตาซูเวน150ลောက်ရှိတဲ့စခန်းကြီးတစ်ခုဖြစ်ကယူဟာမူဒုဗိုလ်မူကြီးမင်းဆိုနန်းဒုဗိုလ်မူကြီးရေမူကြီးဝင်းမြအောင်တို့ဦးဆောင်ပြီးအေးအေးရဲ့ထိုးစေအာကိုအသေးအတန်ခုခံနေတဲ့ယူဟာစခန်းကြီးတစ်ခုဖြစ်တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ကျင်းချောင်းယူဟာစခန်းသိမ်းတိုက်ပွဲအတွင်းမှာရန်တို့အလောင်းအများအများသုံးဘက်တချို့နဲ့မိသားစုဝင်တချို့ကိုဖမ်းဆီးရမိခဲ့ပြီးလက်နက်ခဲယံများစွာကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စခန်းတစ်ခုလုံးကိုအပိတ်သက်သိမ်းပိုင်ရယူနိုင်ဖို့အတွက်အရခတက်တော်ဟာလာနန်းချီပြီးစခန်းကိုဝင်းရံပိတ်ဆို့ဖြတ်တောက်ထားပြီးမတ်လ23ရက်မှသာထုတ်စစ်အချိန်ဟုန်မြင့်တင်ခဲ့တာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အရခစစ်တေတော်ရဲ့ပြောင်မြောက်တဲ့စွမ်းဆောင်ရည်တိုက်ရည်ခိုက်ရည်တတိအမိန်နာခံမှုအခြေအဆက်ကောင်းမှုအမိန်တာဝန်တွေကိုစင်ကဲလိုက်နာမှုတွေအပေါ်အရခတက်တော်စေယုံချုပ်အနေနဲ့အလေးအနက်အသိမှတ်ပြုပြီးအရခစစ်တေတော်တွေကိုလည်းလင်းနဲ့စွာကာရဝပြုတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စကောင်စီအုတ်ချုပ်ရေးရှိနေသေးတဲ့ရခိုင်ပြည်ဘူးတီတောင်မြို့ပေါ်မှာတပ်ဖြတ်ခံထားရတဲ့အသက်30အရွယ်လူငယ်တစ်ယောက်ရဲ့အလောင်းတွေကိုဧပြီလ17ရက်နေ့မနက်ပိုင်းကတွေ့ရှိခဲ့ပါတယ်။အသက်ခံထားရသူတစ်ယောက်ဟာဘူးတီတောင်မြို့အမတ်5ရပ်ကွက်ကအမျိုးသားတစ်ယောက်နဲ့အမတ်3ရပ်ကွက်ကပညာရေးဝန်ထမ်းအမျိုးသားတစ်ယောက်ဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။တပ်ဖြတ်ခံထားရသူတစ်ယောက်ရဲ့အလောင်းကိုဘူးတီတောင်မြို့အမတ်6ရပ်ကွက်အနားမှာမနေ့ကတွေ့ရှိခဲ့ရတာဖြစ်ပြီးကြိုးလိုက်ပြီလို့မြို့ခံတွေကပြောပါတယ်။မယောင်လုံးကလေးပင်းလှိဖြက်ခံရပြီးခြေဖနှောင်းတွေပါအလှိဖြက်ခံထားရကဘသူကျူးလွန်တယ်လဲဆိုတာကိုတတ်သိပြဖို့မရှိပေမဲ့ဘသူတွေကျူးလွန်တယ်လဲဆိုတာကိုတော့လူတွေအကုန်လုံးသိပါတယ်လို့ဘူးတီတောင်မျိုးခံတယောက်ကနရင်စရာသတင်းဌာနကိုပြောပါရယ်ဘူးတီတောင်မျိုးဘော်ကရခိုင်လူမျိုးအများစုကတော့စစ်ကောင်စီတပ်နဲ့သူတို့တင်တန်းပေးကလက်နက်ဆင်ပေးထားတဲ့မွတ်စလင်တွေရဲ့ရင်ကိုကြောက်ပြီးမျိုးတွေကထွက်ပြေးတင်းချောင်နေရတာဖြစ်လို့လူနေငယ်သားအိမ်ဆောက်ကျန်နေခဲ့ကြတဲ့အချိန်မှာအခုလိုတတ်ဖြတ်ခံခဲ့ရတာလည်းဖြစ်ပါတယ်ဒီကိစ္စဟာအဓိကလူမျိုးရဲ့ဘာသာရေးပဋိပက္ခဖြစ်အောင်ဖန်တီးနေတာဖြစ်ပြီးစစ်တပ်ကိုယ်တိုင်ကလည်းမွတ်စလင်ရာနဲ့ချီပြီးစစ်တင်နေပေကပဋိပက္ခတွေဖြစ်အောင်လုပ်နေတာလို့စစ်ပေးရှောင်နေတဲ့ဘူတီတော်မျိုးခံတယောက်ကပြောပါရယ်ဘူတီတော်မှာမက်ရှလာကနေလက်ရှိဧပြီလအထိစစ်ကောင်စီတပ်သားတွေနဲ့စစ်တင်တဲ့ဆင်မွတ်စလင်တွေပူးပေါင်းကလူနေအိမ်တွေကိုဖောက်ထွင်းပြီးပစ္စည်းတွေယူဆောင်တာတွေနေအိမ်တွေကိုဖျော်ဖြတ်တာတွေနေ့စဉ်ရက်ဆက်လုပ်နေတယ်လို့သိရပါရယ်အမျိုးမဆန်တဗီကိုငွေချက်တစ်သောင်းအထိဈေးကြီးပေးဝင်နေရပြီးလက်လုံလက်စားတွေထမင်းချောက်စားနေရပြီလို့ဒေတာခန်တွေကပြောပါရယ်အမျိုးဒေတာခန်တွေကိုစစ်ကောင်စီကခရီးသွားလာခွင့်ပိတ်ထားတဲ့အတွက်ဆန်ဈေးတွေမြင့်တက်လာနေပြီးဆန်တဗီကိုငွေချက်တစ်သောင်းချက်အထိမြင့်တက်ကဆန်ရှာမရတဲ့အခြေအနေရောက်ရှိနေပြီလို့မိသားစုဝင်၉ယောက်ရှိတဲ့အမျိုးအိမ်ထောင်ရှိမှတယောက်ကနရင်းစရာသတင်းဌာနကိုပြောပါရယ်ဆန်ပြက်လက်တာနဲ့ကြုံတွေ့နေရတဲ့အတွက်ထမင်းနဲ့နဲ့မစားနိုင်တော့ဘဲတနက်သာစားရပြီးဝက်စာထမင်းတွေကိုထမင်းချောက်အဖြစ်နေလန်းကစားတောက်နေရတယ်လို့အမဲလေးရက်ကွက်ကဒေသခံအမျိုးသမီးတယောက်ကနရင်းစရာသတင်းဌာနကိုပြောပါရယ်အဲ့ဒီလိုဆန်တွေပြက်လက်နေတဲ့အပြင်ကုံချောက်ပစ္စည်းတွေဖြစ်တဲ့ခောက်ဆွဲတော်မုံချောက်ထုတ်တွေပါရှားပါလာတာကြောင့်အငယ်ဘဲဆိုင်ကဒုက္ခရောက်နေရတယ်လို့ဒေသခံတွေကပြောပါရယ်အမျိုးနေမှာလူဦးရေ3000ကျော်ရှိပြီး6000လောက်ဟာစပေးရှောင်နေပြီးမြို့ပေါ်လူဦးရေ4000လောက်ဟာအငယ်ဘဲတင်ကိုခံစားနေရပြီလို့ဆိုပါရယ်ပြီးခဲ့တဲ့မတ်လအတွင်းကလည်းဆန်တပြေရရှိဖို့အတွက်ကုံဆောင်ဆိုင်တွေရှိမှာရာနှင်းချီတွေလူတွေတိုးဝဲဝေယူစားသုံးခဲ့ကြရပြီးလက်ရှိမှာတော့အမျိုးကဆန်ရောင်းဆိုင်တွေဟာမခွင့်တော်ဘူးလို့သိရပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့ကတော့သမ္မတဦးသိန်းစိန်အစိုးရလက်ထက်ကလေယာစိုက်ပျိုးရေးနဲ့ဆင်မြောင်းဝင်ကြီးအဖြစ်ဆောင်ရွက်ခဲ့သူဒုတိယဗိုလ်ချုပ်ကြီးဟောင်းဦးမြင့်လိုင်ကိုစစ်ကောင်စီကအာဂတိမှုနဲ့ဖမ်းဆီးစစ်ဆင်နေတယ်လို့သိရပါဗျ။
คุณยังไงฮะดูดิยาบุชจีฮองเลยชิดลูกแจ้งใครปาร์ตี้เย่บ่หัวล้อมูสังเดียพี่ตั้งวิวเข้าผู้ดูพี่ปีแต่มาถ้าอุติเจสโซยาเลต้านัทองเสด็จนัทองเสชาวกาลามาเลียนเนสิมยังวิจิพี่กันได้เลยพี่บาร์เองนี่อะไรกูมาแต่ยาอยู่ด่าและเป็นลายอยู่บุเรจุลนิจารันเนปตาบีคนนั้นเล่าจากเขปีมายังไงกูมียามุงเนท่านเสียอยู่ละฮะน้ากูมาตั้งตรงเดียชินายเนลูวิเพนดาเรลีชินีบาร์เองสักครั้งสิ่งสองมีออนไลน์อันนั้นกาลามาผู้ชมมุจิตันช่วยเสียสุยาเลทกาลูฮังพิทูอุติเสียสุยาเลทวันนี้ตัวพิทูอุ้มยังไงกูรออากาศไหลซ้ำมุ่งใจเพียรอุบลีปงมางาเจงานเน่ปฐมาสงน้าเจ้าเปียยังอยู่ข้างอาลีพิบาร์เองสุดท้ายกองสองมีออนไลน์กูโชว์ชาบูจันจีเรลูจังพิจเชนเน่อุ้มยังไงกูพันสิไลด้าลูยูซาตงตาเชตโชว์ทัพปนีเบมันนรินเซียตันทานากาติจ่าติจูนาจิมชีดีบาบูนั่งกันก็จะได้ทั้งหมดนี่นั่งกันรออเมริกันนั่งกันใช้เงินจีอันโดนีบลิงกินฮะตุรกีซาอุดิอาระเบียเนี่ยแต่ยูนั่งกันด้วยกันนั่งกันใช้เงินจีด้วยเนี่ยพุ่งสับเปลี่ยนสูสีในเครือโลอเมริกันนั่งกันใช้ฐานะกับเปลี่ยนสูทับไปตุรกีซาอุดิแต่ยูตัวเนี่ยอเมริกันนั่งกันใช้เงินจีสูนี่ด่าฮะอาชีพเลบานดีดามะอาจารย์พมูเดทัดโอมลาอังจูเป็นเด็กพอโลลีลาตุรกีชูนี่จับไปเงินจีบลิงกินกันตุรกีซาอุดิอาระเบียแต่ยูนั่งกันด้วยกันนั่งกันใช้เงินจีด้วยเนี่ยสูนี่เครือโลอเมริกันนั่งกันใช้ฐานะเปลี่ยนกันยามาดูมลากาจากนั้นบริณิกาปงมาตัดเงินจากเชนเลวมาเปลี่ยนสูขีราบาสุยานังเงินดัมเบสเกมยูโรมาชีเรอิรันตันยงโกมาจากเฮียปังกาเบอิสราเอลกาลีจังวานิตาไคเคราเนปเตโลอิรันพักกาเลตโตเปียมูเรเนปฏิบัติปูพิณฑันลาบีอาชีพเลบานซิมีปูเจเปียนลามาโกอเมริกันอปาวเวนังเงินตอมยามยากาสูยินิจาเรโลนังเงินกาตัดเงินมาพบยาจับไปอิสราเอลลีจังตาไคมูโกนังเงินใช้เงินจีกาเปียนเปียนแทนแทนโชคชาจังเนอาชีพเลบานอีมาอเมริกันก็อพยพตัวสองเดียกันกันนักในป่าวินพูดไต่ตรงเรือแต่ยังนั่งใช้ฐานะกันเลยมันยังจะเดินจากเชนเลบุมาเปลี่ยนสูตรทับไปนรินเซียตินฐานะกันนิจิตินเตเซมูริกาโดดลาวบาเบน้องนรินมาเลทุกชาติตินดีกูสับปีตินสับปีตามาพิบาร์เองจะมาดูนรินเซียก็ท่องนิตินดีกู www.narinja.com วันยาวจีชูนายดิโลFacebook, YouTube และ Telegram ดูมาเลยวันยาวจีชูนายมาเลยรู้สึกอายุแตงโกจีชูไปเรื่อยจีซูมย้ายถิ่นมาเลยอารมณ์เจ้ามาชวนเล่นจับบาดิชิ